တအံပြည်နယ်မှာပေါ်ဆောင်နေတဲ့တစ်တုံရနှစ်ခွန်စစ်စင်ရေး18ရက်မြောက်နေ့ရက်နောက်ဆုံးရရှိထားတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားပါမယ်။2023ခုနှစ်နိုဝင်ဘာလ12ရက်နေ့မနေ့4နှစ်ခွဲနဲ့9နှစ်ခွဲအချိန်မှာတအံပြည်နယ်တမန်နှစ်စစ်တေသတီပေါ်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ဗိုလ်ချုပ်တပ်စခန်းနဲ့ကျင့်တီတရားတပ်စခန်းကိုတအံတမတော် TNW ကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။အဲဒီနောက်စစ်ကောင်စီတပ်ဘက်ကဘောဂျိုနဲ့ကျင်တီတရာဘက်ကိုလေကြောင်းတိုက်ခိုက်မှု3ချိန်နဲ့ကြောင်မဲမြို့ကနေလက်နက်ကြီးနဲ့14ချိန်ထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါအပြင်မနက်9နာရီခွဲအချိန်မှာတီဘောမြို့မှာရှိတဲ့စစ်ကောင်စီရဲ့ခလာယ23တပ်ကုန်းကနေနာမုံကျေးရွာဘက်ကိုလက်နက်ကြီးနဲ့10ချိန်ထက်မနည်းထက်မှပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။လာချိုမြို့မှာရှိတဲ့စစ်ကောင်စီတပ်ကနေပန်ဟုံပိန်းခိုင်ကုန်းရောင်ရွာဘက်ကို၎င်းနန်းခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စခန်းသစ်ဂုံးကနေနမ်တီကျေးရွာဘက်ကို၎င်းကုခိုင်မြို့ကနေမန်ပန်ကျေးရွာဘက်ကို၎င်းကြောင်မဲမြို့ကနေနောင်ပြစ်ကျေးရွာလမ်းခွဲဟန်ပူနဲ့ကျူရှောကျေးရွာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်မှုအကြိမ်190ထိရှိခဲ့ပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှု8ကြိမ်နဲ့ရှော့ကက်ဒုံးကြီးအလုံး20နဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။တအံတမတော် TNV ကနန်းခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စခန်းသစ်ဂုံးနဲ့မန်တုံမြို့နယ်ခုံမုံကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲဒီနောက်နန်းခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စခန်းသစ်ဂုံးကနေည8နာရီအချိန်မှာနန်းခမ်းမြို့တွင်းကရဲစခန်းကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်လူနေအိမ်တွေထိမှန်မေးလောင်ခဲ့ရပါတယ်။မိမိတို့ညီနောင်မဟာမိတ်၃ဖွဲ့အနေနဲ့တစ်တုံရနှစ်ခွန်စစ်စင်ရေးအတွင်းမိမိတို့သတ်မှတ်ထားတဲ့စီရဲရီမန်းချက်တွေကိုတဆင့်ချင်းအချိန်အဟုန်မြင့်ပြီးတော့မရက်မနာဆောင်ရွက်လျက်ရှိနေပါတယ်။စစ်စင်ရေးတဆင့်ချင်းစီအောင်မြင်ရေးအတွက်အသက်သွေးချွေးနဲ့ခန္ဓာတွေစရေပေးဆက်ပြီးတော့တိုက်ပွဲဝင်နေကြတဲ့တပ်ဖွဲ့ဝင်တယောက်ချင်းစီကိုလေးနဲ့စွာဂုံပြုတ်အပ်ပါတယ်။စစ်စင်ရေးဆောင်ရွက်နေတဲ့အချိန်ကစလို့မိမိတို့ညီနောင်မဟာမိတ်၃ဖွဲ့အနေနဲ့ချင်းရွှေဟော၊ကျူကုတ်ပန်ဆိုင်၊ဖောင်းဆိုင်၊တိန်နီနဲ့နန်းခမ်းမြို့တွေမှာရှိတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေ၊စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေနဲ့ပြည်သူစစ်တွေကိုတယောက်မကြံတိုက်ထုတ်နိုင်ခဲ့ပါတယ်။အဲ့ဒီနောက်၎င်းမျိုးတွေကိုထိမ့်ချုပ်ထားနိုင်ခဲ့ပြီးတော့မိမိတို့ရဲ့အုတ်ချုပ်ရေးတွေနဲ့အစားထိုးလျက်ရှိပါတယ်။ဒါအပြင်2023ခုနှစ်နိုဝင်ဘာလ12ရက်မှာကုလုံမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနဲ့ဌာနတွေအားလုံးကိုအပြည့်အသက်ရှင်းလင်းနိုင်ခဲ့ပြီးတော့ကုလုံမျိုးကိုအပြည့်အဝသိမ့်ပိုက်ထိမ့်ချုပ်နိုင်ခဲ့ပြီဖြစ်ပါတယ်။ကျွန်တော်မိုင်းအိမ်လကန်းပါ။မိဘပြည်သူအားလုံးကိုစိတ်နှဖျားရှင်လန်းချမ်းမြေကြပါစေခင်ဗျာ။